အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel လေးကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဘူးလျှို့ဝှက်ဆန်းကျဲအတန်ထွက်ဇလန်းကောင်းလေးများကိုတင်ဆက်ပေးလျက်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့ညမှာတော့ပရိသတ်ကြီးများအတွက်တင်ဆက်ပေးမယ့်ဇလန်းလေးကတော့ Hike မြို့မှမိမချောဆိုတဲ့ဘာသာပြန်ဝတ္ထုတို့ဇလန်းလေးပဲဖြစ်ပါတယ်အပင်နာဆင်ကြည့်ကြပါအောင်နော်19ရာစုနှောင်းပိုင်းတုန်းကအင်္ဂလန်နိုင်ငံမှာရှိတဲ့ Hike ဆိုတဲ့မြို့လေးမှာ Lucy West လို့ခေါ်တဲ့မိန်းမချောလေးတယောက်ရှိခဲ့ပူတယ်ဗျသူမရဲ့ချောလာတဲ့ဂုဏ်သတင်းကဘယ်လောက်ထိကြီးလဲဆိုရင်တော့သူမတည်ပြီးတဲ့နောက်ပိုင်းသွေးဆုပ်ဖုတ်ကောင်ဘဝနဲ့ကလေးတွေကိုဖမ်းယူသွေးဆုပ်နေတာတော့သွေးဆုပ်ကောင်လို့နာမည်မကြီးပဲ Hike မြို့မှာမိန်းမချောလို့ပဲနာမည်ကြီးတယ်ဗျသူမစက်ကြောင်လေးပြောရရင်တော့သူမဟာဒရက်ကူလာဆိုတဲ့သွေးဆုပ်ဖုတ်ကောင်ကိုက်တာကိုခံခဲ့ရတဲ့အတွက်တေပြီးနောက်ပိုင်းမှာသွေးဆုပ်ကောင်ဘဝကိုရောက်ရှိခဲ့ခြင်းပဲဖြစ်ပါတယ်။ Lucy West ဟာအင်္ဂလန်နိုင်ငံက Hike ဆိုတဲ့မြို့ကလေးကလူချမ်းသာမိသားစုကနေဆင်းသက်လာတဲ့မိန်းမချောလေးတယောက်ဖြစ်ပါတယ်။သူမဟာရုပ်ရည်အားဖြင့်လဲဆွဲဆောင်မှုရှိလာသလိုခန္ဓာကိုယ်အချို့စစ်ကလည်းပြေပြေလှပပြီးတော့ရုပ်ချောအုပ်စပေါ်မိန်းမပြိုလေးတယောက်ဖြစ်ပါတယ်။ယောက်ျားလေးတိုင်းကလူချင်းတတ်မှတ်ကြတဲ့အမျိုးသမီးတယောက်အဖြစ် Hike မြို့မှာအထူးပဲထင်ရှားပါတယ်။သူမရဲ့အရင်နီးဆုံးတငယ်ချင်းကတော့မီနာဆိုတဲ့မိန်းမပြိုလေးပဲဖြစ်ပါတယ်။မီနာဆိုတာကတော့သွေးဆုပ်ဖုတ်ကောင်မျိုးစားကြီးဒရက်ကူလာကရာစုနှစ်များစွာလိုက်လံရှာဖွေခဲ့ရတဲ့အထူးချစ်မြတ်နိုးရသူဖြစ်ပါတယ်။မီနာနဲ့နီးစပ်ဖို့အတွက်ဒရက်ကူလာကမီနာချစ်သူရှေ့နေလေးဂျိုနသန်ဟာကာကိုထရန်ဆယ်ဗေးနီးယားကိုလှည့်ပြားခေါ်ဆောင်ပြီးချုပ်နှောင်ခဲ့ပါတယ်။ပြီးတဲ့နောက်မှာဒရက်ကူလာကထရန်ဆယ်ဗေးနီးယားကနေအင်္ဂလန်ကိုသင်္ဘောနဲ့လာခဲ့ပါတယ်။ထို့အချိန်မှာမီနာလည်းသူမချစ်သူဂျိုနသန်ဟာကာကထရန်ဆယ်ဗေးနီးယားသွားနေတော့ Hike မြို့ကချစ်တငယ်ချင်း Lucy West စီရောက်နေပါတယ်။ Lucy West ဟာဆရာမအာသာနဲ့မကြမီကမှလက်ထပ်လိုက်ပြီးခင်မွန်းဖြစ်သူအာသာဟာလည်းသူ့ရဲ့ဆရာဒေါက်တာဗန်ဟဲဆင်းစီကိုတွားရောက်နေချိန်မှာ Lucy West တို့ရဲ့အိမ်တော်မှာတော့ Lucy နဲ့မီနာသူတို့အပြင်အိမ်စီတချို့သာရှိပါတယ်။မီနာဟာလည်း Lucy ရဲ့အလှအပကိုအမြဲတမ်းအားကြပြီးအမွန်တင်လေးရှိသူဖြစ်ပါတယ်။သူမတို့တငယ်ချင်းနှစ်ဦးဟာ Hike မြို့မှာ Lucy White ရဲ့အိမ်မှာပျော်ပျော်ရွှင်ရွှင်ရှိနေကြတော့မယ်။ကံကြမ္မာစုတစ်ခုကဝင်ရောက်လာခဲ့ပါတယ်။အဲ့ဒါကဘာလဲဆိုတော့အင်္ဂလန်ကိုရောက်လာတဲ့သွေးဆုပ်ဖုတ်ကောင် Dracula ဟာမီနာကိုရှာဖွေရင်းနဲ့မီနာအနားမှာရှိတဲ့ Lucy West ကိုတားကောင်အဖြစ်ရွေးချယ်လိုက်လို့ပဲဖြစ်ပါတယ်။တညမှာမီနာဟာတရေနိုးလာချိန်ဂရင်တစ်ခုထဲမှာအတူအိတ်တယ်။တငယ်ချင်းဖြစ်သူ Lucy ကိုအိတ်ရတဲ့မရှိတဲ့အတွက်ဘေးဘီကြည့်တဲ့အခါမှာတော့အခန်းထဲကနေခြံထဲဆင်းတဲ့တကားပွင့်နေတာကိုတွေ့ရပါတယ်။အပြင်မှာလည်းလေတွေအရန်တိုက်နေပြီးတအားပဲအေးလို့နေပါတယ်။ဒါနဲ့ပဲ Lucy West ဟာအပြင်ထွက်သွားပြီလို့ထင်ပြီးတော့မီနာလည်းခြုံဆောင်တစ်ခုပတ်ပြီးခြံထဲဆင်းလာခဲ့ပါတယ်။ဒါပေမဲ့ Lucy ဟာခြံထဲမှာမရှိပဲသူတို့ခြံအနီးကရှေးဟောင်းတင်းကျိုင်းတစ်ခုကိုညဘက်သွားကျင်တယ်လို့ပြောခဲ့ပူတာကိုမီနာလည်းနားထဲပြန်ကြားရောက်လာပါတယ်။ဒါကြောင့်လဲခြံထဲမှာမတွေ့ရတဲ့အတွက်ထိုတင်းချိုင်းကိုသွားတာဖြစ်မယ်လို့တွေးပြီးမီနာလည်းတင်းချိုင်းရှိရာကိုမရေတရေနဲ့ပဲသွားပါတယ်။တင်းချိုင်းနဲ့ဝင်ရှာတဲ့အခါမှာတော့လူစီဟာမြောက်ဝန်လိုလိုတံတားကြီးတစ်ကောင်နဲ့ချစ်ရည်လူးနေတာကိုအံ့ဩစွာပဲတွေ့မြင်လိုက်ရပါတယ်။မီနာရောက်လာတဲ့ခဏမှာပဲမြောက်ဝန်တံတားကြီးဟာလည်းတဖြည်းဖြည်းပျောက်ကွယ်သွားပြီးလူစီဟာမြေကြီးပေါ်လဲကျလျက်ကြံ့ရှိခဲ့ပါတယ်။ထိုမြောက်ဝန်တံတားကြီးဟာသွေးဆုပ်ဖုတ်ကောင်ဒရက်ကူလာဖြစ်တယ်ဆိုတာကိုတော့နောက်ပိုင်းမှသိရှိကြရပါတယ်။မီနာလည်းမရေတရေနဲ့လူစီကိုလှုံ့နှိုးတဲ့အခါမှာလူစီဟာအိယာကနိုးတယ်လို့နိုးလာခဲ့ပါတယ်။အမလေးမီနာရေဘလို့ဖြစ်တာလဲ။ဘလို့ဖြစ်ပြီးတော့တို့တွေဒီထဲရောက်နေတာလဲ။ဒီအခါမှာမီနာလည်းတရေနိုးချိန်အိမ်မှာမတွေ့လို့တင်းချိုင်းနဲ့လာရှာချောင်းပြောပြီးနှစ်ယောက်သားအိမ်အမြန်ပြန်ကြပါတယ်။အိမ်ရောက်တော့လူစီကိုနူနေတရီလှဲလျောင်းစီတဲ့အခါမှာလူစီရဲ့လက်ပင်မှာသွေးဆုပ်နေတဲ့အပေါက်လေးနှစ်ပေါက်ကိုတွေ့ရပါတယ်။လူစီဟာညကအိယာဝင်ပြီးတရင်တို့ချိန်မှာတော့တင်းချိုင်းထဲမှာမီနာနဲ့ရောက်နေတယ်ဆိုတာကလွယ်ပြီးဘာမှမသိပဲဖြစ်နေပါတယ်။ဒီလိုနဲ့ပဲလူစီဟာတရက်နှစ်ရက်အတွင်းသွေးအားနည်းသလိုဖြစ်လာခဲ့ပါတယ်။ဒီနောက်မှာခင်မွန်းဖြစ်သူအာသာလည်းပြန်ရောက်လာပြီးချိန်မှာမီနာဟာလည်းလန်ဒန်ကိုပြန်သွားခဲ့ပါတယ်။လူစီဟာတဖြည်းဖြည်းသွေးဆုပ်ဖြူလျော်လာပြီးတော့ရောဂါလည်းရှာမရတာကြောင့်ခင်မွန်းဖြစ်သူအာသာကမန်ချက်စတာမြို့ကသူ့ရဲ့ဆရာဒေါက်တာဗန်ဟဲဆင်းကိုအကြောင်းကြားပြီးခေါ်ရပါတယ်။ဖန်ဟဲဆင်းဟာဆေးပညာဆိုင်ရာပါမုခတယောက်ဖြစ်ပြီးတော့လောကဓာတ်ပညာမှာတစ်ဖက်ကန်းခတ်ကျွမ်းကျင်သလိုပယောဂကုရာမှာလည်းနိုင်နေတဲ့သူတယောက်ဖြစ်ပါတယ်
ဖန်ဟဲစင်တယောက်လူစီတို့အိမ်ကိုရောက်လာတဲ့အချိန်မှာလူစီကအချိန်နေတော်တော်ဆိုးလို့နေပြီဖြစ်ပါတယ်ဖန်ဟဲစင်လည်းလူစီကိုဆန်းသက်ပြီးတော့အပြေးရှာနေတော့မှာလန်ဒန်ကမီနာစီကနေစာတဆောင်ရောက်လာပါတယ်စာရေးလိုက်တဲ့အကြောင်းကတော့မီနာချစ်သူဂျိုနသန်ဟာကာလန်ဒန်ကိုပြန်ရောက်လာပြီဆိုတဲ့အကြောင်းနဲ့ဂျိုနသန်ဟာကာကိုထရန်ဆယ်ဗေးနီးယားကမျိုးစားကြီးဒရက်ကူလာကချုပ်နှောင်ထားရကနေထွက်ပြေးလွတ်မြောက်လာခြင်းဖြစ်ကြောင်းပါရှိပါတယ်တဆက်တည်းပဲဒရက်ကူလာလည်းယခုအင်္ဂလန်ကိုရောက်နေပြီဖြစ်ကြောင်းရေးသားထားတဲ့အတွက်ထိုစာဖတ်ပြီးချိန်မှာဗန်ဟဲဆင်လည်းလူစီရဲ့သွေးအားနဲ့ယောဂါစိတ်မြင့်ကိုမှန်းဆလို့ရသွားပါတယ်ဂျိုနသန်ဟာကာထရန်ဆယ်ဗေးနီးယားမှာကျုံရတဲ့အချက်တချို့ကိုစာထဲထည့်ရေးပြီးမီနာကပို့လိုက်တာမို့ထိုအချက်လက်တွေအရမျိုးစားကြီးဒရက်ကူလာဟာသွေးဆုပ်ဖုတ်ကောင်တကောင်ဖြစ်တယ်ဆိုတာဗန်ဟဲဆင်သိလိုက်ရပါတယ်တားနေပဲလူစီရဲ့အိတ်ခံကိုပြန်စစ်ဆေးကြည့်တော့လူစီဟာညအတိုင်းပဒင်းပေါက်ဖွင့်အိတ်တာမို့ဒရက်ကူလာဟာလင်းတို့အသွင်နဲ့အထဲဝင်လာပြီးသွေးဆုပ်ယူနေတယ်လို့ကောက်ချက်ချလိုက်ပါတယ်အာသာကတော့စာဖတ်ခံနဲ့သွားအိတ်တာမို့ဒါရီဘာမှမသိလိုက်ပဲဖြစ်နေပါတယ်ထိုနေ့ကစပြီးလူစီအခန်းကိုနေဝင်တာနဲ့ပဲလုံလုံချုံချုံပိတ်ပြီးတော့သူမရဲ့အိတ်ရာအောက်မှာလဲကြက်သွန်ဖြူအတွဲလိုက်ထည့်ထားပါတယ်အာသာလည်းညအတိုင်းလူစီဘေးမှာပဲစောင့်လို့နေပါတယ်ဒီလိုနဲ့၃ရက်ခန့်အကြာမှာတော့အာသာဟာလူနာတူအသေးအတန်ဖြစ်တဲ့အတွက်ညတကောင်မှာစေကုတ္တရာကနေအိမ်ပြန်လာနိုင်ခဲ့ပါတယ်။အိမ်ပြန်ရောက်လို့လူစီအခန်းထဲဝင်လိုက်တာနဲ့ပဲပရင်းပေါက်တကားတွေကိုဖွင့်လျက်သားတွေ့ရပါတယ်။အိယာအောက်ကကြက်သွင်ပြူတွေဟာလည်းအခန်းတောင်တနေရာမှာစုပုံနေပါတယ်။ဖြူဘက်ဖြူရော်ဖြစ်နေတဲ့လူစီကိုစမ်းသပ်ကြည့်တဲ့အခါမှာတော့လူစီဟာတေဆုံးနေပြီဖြစ်ပါတယ်။ဒေါက်တာဖန်ဟဲဆင်းကအခြေအနေကိုကြည့်ပြီးတဲ့အခါမှာလူစီဟာကြက်သွင်ဖြူတွေကိုဖယ်ပစ်ပြီးတော့ပတင်းပေါက်ကိုဖွင့်ပေးခဲ့တာဖြစ်ကြောင်းတွေးမိပါတယ်။တနာစရာလူစီကဒရက်ကူလာရဲ့ထိန်းချုပ်မှုအောက်ကရုံးထွက်လို့မရနိုင်တော့ဘူးလို့အာသာကိုပြောပြပါတယ်။အာသာလည်းဇနီးဖြစ်သူအတွက်အလွန်ပဲခြေကွဲစွာခံစားရပါတယ်။ဒီနောက်မှာလူစီကိုကာဝန်အဖြူရောင်နဲ့အလှပအောင်ပြင်ပေးပြီးတော့တင်းချိုင်းကူထဲမှာထားရှိလိုက်ပါတယ်။သူမကိုထည့်ထားတဲ့ကောင်တလာကိုတော့တွန်းဖွင့်လို့ရအောင်အရှင်းလုပ်ထားပြီးတင်ချိုင်းကူတကားကိုတော့တော့ခတ်ပြီးအာသာကတော့ကိုတင်ထားပါတယ်။ဗန်ဟဲဆင်ဟာချက်ချင်းမပြန်သေးပဲအခြေအနေစောင့်ကြည့်လျက်ရှိပါတယ်။လူစီဟာသွေးဆုပ်ဖုတ်ကောင်ရဲ့လက်ချက်နဲ့တေဆုံးခဲ့ရတာမို့တေပြီးနောက်မှာသွေးဆုပ်ဖုတ်ကောင်ဖြစ်လာနိုင်တယ်ဆိုပြီးဒေါက်တာဗန်ဟဲဆင်ကမပြန်သေးခြင်းပဲဖြစ်ပါတယ်။ဒါကိုလူစီရဲ့ခင်မုန်းဖြစ်သူအာသာကတော့ယုံကြည်ခြင်းမရှိပါဘူး။ဒီလိုနဲ့ပဲနှစ်ညအကြာမှာပဲဟိုက်မြို့လေးမှာထူးဆန်းမှုတွေဖြစ်လာပါတော့တယ်။ညတကောင်အချိန်တွေမှာမိမချော့တယောက်ဟာသွာလာနေတာကိုတွေ့ကြရပြီးတဖြည်းဖြည်းနဲ့ကလေးပြောက်ဆုံးမှုတွေဖြစ်လာပါတယ်။တချို့မျက်မြင်သက်သေတွေပြောကြမှုအရာတော့အဖြူရောင်ဝတ်စုံဝတ်ထားတဲ့မိမချော့တယောက်ဟာလသားအွယ်ကလေးတွေကိုရင်ခွင်ပိုက်ပြီးတော့ခေါ်ဆောင်သွားတယ်လို့သိရပါတယ်။ဒါနဲ့ပဲဟိုက်မြို့မှာမိမချော့ကိုတတိထားကြရန်အတွက်တတိပေးစာတွေနေရာအနှံ့အပြားကတ်လာကြပါတော့တယ်။ဟိုက်မြို့လေးရဲ့နေရာအနှံ့အပြားမှာညတကောင်အချိန်အဖြူရောင်ကောင်ဝတ်ဆင်ထားတဲ့မိမချော့တူသွားလာပြီးကလေးများခိုးယူတတ်ကြောင်းကလေးတွေဟာနောက်တရက်မှပြန်တွေ့ရပြီးအသက်တော့မသေးပေမဲ့လည်းသွေးဆုပ်ဖြူရော်ပြီးသွေးအားနည်းနေကြောင်းနဲ့ထိုမိမကိုတွေ့မိသူတိုင်းဟာနီးစက်ရာရဲပလိတ်တို့ကိုသတင်းပေးရန်ကြေညာစာတွေထွက်လာပါတော့တယ်။ဒါနဲ့ပဲထိုမိမဟာလူစီပဲဖြစ်ရမယ်လို့ဗန်ဟဲဆင်းကတက်အပ်ပြောပေမဲ့လည်းအာသာကတော့ယုံကြည်မှုမရှိပဲဖြစ်နေပါတယ်။ဗန်ဟဲဆင်းဟာအာသာရဲ့မိတ်ဆွေသူရဲ့တပည့်လည်းဖြစ်တယ်ဆေယောဂါကူဆေယမွန်ဒေါက်တာဂျက်ကိုလန်ဒန်ကနေခေါ်ယူပြီးတော့နောက်တညမှာပဲသူတို့သုံးယောက်ဟာလူစီရဲ့အလောင်းထားရှိတဲ့သင်္ချိုင်းကိုသွားကြပါတယ်ဗန်ဟဲဆင်ကအေဂျီတလုံးထဲမှာတရှည်စို့ချွန်တူအဆရှိတာတွေကိုထည့်ပြီးတော့ဒေါက်တာဂျက်ကထိုအိတ်ကိုတင်လာခဲ့ပါတယ်သင်္ချိုင်းကူကရောက်တဲ့အခါမှာအာသာကတကားတော့ကိုဖွင့်ပြီးလေကရစ်တွေအတိုင်းသုံးယောက်သားအောက်ဆင်းသွားကြပါတယ်ဒီနောက်မှာလူစီရဲ့အုတ်ဂူရှေ့မှာရက်လိုက်ကြပါတယ်။အုတ်ဂူဟာအပေါ်ကကြောက်ပြားနဲ့အရှင်လုတ်ပြီးဖိထားတာမို့ကြောက်ပြားကြီးကိုတွန်းဖယ်လိုက်တဲ့အခါမှာတော့အထဲမှာလူစီရဲ့အလောင်းကမရှိပဲဖြစ်နေပါတယ်။ဒီအချိန်မှာပဲကလေးငိုတန်တဲ့တဲ့ကိုကြားရပြီးတော့အသံဟာတဖြည်းဖြည်းနဲ့ကျေလာပါတယ်။ခဏကြာတော့တကားဝါကနေတစုံတယောက်ဆင်းလာတဲ့ခြေတန်ကြားရပြီးကလေးငိုတန်လည်းစက်တိုက်ကြားနေရပါတယ်။ရောက်လာတဲ့သူကိုတေချာကြည့်တဲ့အခါမှာတော့လူစီဖြစ်နေတာကိုတွေးကြရပါတယ်လူစီဟာသူမကိုမြှုပ်နှံတော့ကဘုတ်ပေးထားတဲ့အဖြူရောင်ကောင်ဝင်နဲ့ရင်ခွင်မှာကလေးတယောက်ကိုပိုက်ချီလာပါတယ်လူစီရဲ့မျက်လုံးအိမ်ဒီမှာတငယ်အိမ်ကဖြူလျက်ရှိပြီးတော့ဗဇက်ကအဆွေတွေလဲ
ငေါထွက်နေပါတယ်။နှခမ်းတစ်ဝိုက်ကသွေးတွေဟာအင်းကြီးအဖြူပေါ်ကိုတဆက်ဆက်ကျလိုနေပါတယ်။လူစီဟာသူတို့သုံးယောက်ကိုမြင်တဲ့အခါမှာအာတစီပြေးသွားပြီးတော့အာတကိုအယံလွှမ်းချောင်းပြောနေချိန်မှာပဲဖန်ဟက်ဆင်ဟာလဝါကတ်တိုင်နဲ့ဂျားထဲဝင်ပြီးပြလိုက်ပါတယ်။ဒီအခါမှာလူစီလည်းအလန့်တကြားနဲ့ပဲခြိထားတဲ့ကလေးကိုပစ်ချပြီးသူမရဲ့အုတ်ကူတွေအ мян ဝင်ပြီးလှဲလျှောက်လိုက်ပါတယ်။ပြုတ်ကျသွားတဲ့ကလေးကိုဒေါက်တာချက်ကကောက်ပြီးတော့ခြီးလိုက်ပါတယ်။ဖန်ဟက်ဆင်လည်းလက်နက်ကရိယာတွေထည့်ထားတဲ့အိတ်ကိုယူပြီးတော့ဂူအခေါင်းသားတွားရက်လိုက်ပါတယ်။အာသာလည်းသူ့ရဲ့အနောက်ကနေကပ်ပြီးပါလာပါတယ်။လူစီဟာအခေါင်းထဲမှာမူလရုပ်နဲ့အိတ်ပြော်နေတယ်လို့ပုံစံမျိုးပြန်ဖြစ်သွားပါတယ်။ဒီနောက်ဖန်ဟက်ဆင်ကတူနဲ့ဆုကိုအာသာလက်ထဲထည့်ပေးလိုက်ပါတယ်။သူကိုယ်တိုင်လည်းတရှိကိုကင်ထားပြီးတော့အာတာကိုစို့နဲ့လူစီရဲ့ရင်ဘတ်ကိုထောက်ခိုင်းပါတယ်။ပြီးတဲ့အခါမှာတူနဲ့အာကုံရိုက်ချဖို့ပြောတဲ့အတွက်အာတာလည်းဇနီးဖြစ်သူကိုကြည့်ပြီးမလုပ်ရနိုင်အောင်ဖြစ်နေပါတယ်။ဒီအခါမှာဖန်ဟက်ဆင်ကလူစီကိုမတုတ်တင်ရင်သွေးဆုပ်ဖုတ်ကောင်ဘဝနဲ့အမြဲရှိသွားမှာဖြစ်တယ်လို့ပြောပြီးလူစီမိစ္ဆာဘဝကနေလွတ်မြောက်အောင်ကူညီပေးဖို့အတွက်အခုလိုလုပ်ရမှဖြစ်မယ်လို့အာတာကိုဖြောင်းဖြားပါတယ်။နောက်ဆုံးမှာတော့အာတာလည်းထောက်ထားတဲ့ဆို့ပေါ်ကိုတူနဲ့အားကုန်ရိုက်ချလိုက်ပါတယ်။ဒီအခါမှာလူစီရဲ့ကြဲလောင်နဲ့ကြောတဲ့အော်တန်ကြီးပေါ်လာပြီးတော့ဖန်ဟက်ဆင်းလည်းသူ့ရဲ့တရှိနဲ့လူစီရဲ့ဥကောင်ကိုပိုင်းချလိုက်ပါတယ်။ဒီနောက်မှာလူစီဥကောင်ပြက်ကိုခန္ဓာကိုယ်နဲ့အတူခေါင်းတလားထဲမှာပဲထားပြီးအဖုံးပြန်ပိတ်လိုက်ပါတယ်။သူတို့သုံးယောက်လည်းကလေးငယ်လေးနဲ့အတူတင်းချိုင်းတဲကနေပြန်ထွက်ခဲ့ကြပါတယ်။ထို့ညမှာပဲဟိုက်မြို့မှာမိမချော့ရဲ့ဇလန်းဟာလည်းအပီးတိုင်ပျောက်ကွယ်သွားပါတော့တယ်ဒီဇလန်းလေးဟာ Transylvania ကသွေးဆုပ်ဖုတ်ကောင်မျိုးစားကြီး Dracula ရဲ့ဇလန်းတွေတည်းကခွဲထွက်ထားတဲ့ Hyde မြို့မှာမိမချောဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်ခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ Hyde မြို့မှာမိမချောဆိုတဲ့တဲထိတ်ရင်ဖို့ဝတ္ထုတူဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်အားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ